ရေကဲတော့ပြမကူပြီးရောင်းဖို့ပဲကျွန်တော်ဖြစ်ခဲ့သေးတယ်။အာရေကဲတော့ကူပြီးရောင်းမိမဲ့အချိန်မှာကျွန်တော်အကိုကိုတော့ဖုန်းဆက်လိုက်တယ်။ဟိုဘယ်လိုပြောမလဲကျွန်တော်ဒီနိုင်ငံမှာကျတော့နည်းနည်းလေးအဆင်မပြေတဲ့လူတိုင်းကတစ်ချက်ရှိတယ်ခင်ဗျ။ဟိုကျွန်တော်ကိုနည်းနည်းတတ်မယ်ဖြတ်မယ်ထိတော့နည်းနည်းလေးချိန်ချောက်ထားရရှိတယ်။အဲ့တော့ကျွန်တော်ကပဲပြောအကိုရဲ့စီးပွားရေးတော့ထိခိုက်မှာလဲဆိုတယ်။အာကျွန်တော်တိတ်ဖို့လည်းမကြောက်ပါဘူး။အာကြောက်လို့တော့မဟုတ်ဘူး။ဟိုအဓိကအကိုစီးပွားရေးကကျွန်တော်သွားတော့မှထပ်ပြီးတော့ထိခိုက်မှာဆိုတော့လေအကိုအသေးချာလေးကျွန်တော်ဖုန်းဆက်တယ်။ကျွန်တော်သေချာနောက်မှာအကိုနဲ့ဆုံးတော့မယ်။အာဆိုင်တော့မလာတော့ဘူးပေါ့နော်အဲ့တော့မရောဖြစ်ခဲ့တော့ပါဘူးနော်အာကြောက်ကြောက်ဟုတ်ကဲ့ကြောက်အဲ့ဒါလေးပြောပြတကြယ်လေကိုနေသောဖိတ်ခေါ်ရပြမအောင်ဆုံးကျေးဇူးတင်ပါတယ်။နောက်တော့ကိုနေသောကျွန်တော်ဆိုင်ခွဲတွေအများကြီးဖွင့်နေတဲ့အတွက်အရန်ဝမ်းသာပီးဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။တရားမလဲတရားဟုတ်တာကကြတော့အကိုတို့ကသမျိုးချက်စကားပေါ့ကျွန်ကမီကန့်ကြွမီပေါ့လိုအပ်တာတွေကအကုန်ကြီးတောင်းနေထောက်ပြတယ်အဲ့လိုပုံစံမျိုးလေးတော့ရှိတယ်။အကြံဉာဏ်လေးတွေပါတယ်တောင်းနေပေါ့အဲ့လိုပို့တာအကန့်ပေါ့နော်။ဟုတ်ငွေရဲ့မိတ်ဆွေအပေါင်းနဲ့။ကျွန်တော်အရင်ကကျွန်တော်မန္တလေးဆိုင်ကတော့ရခိုင်စာရေးစားဘူးတယ်လေအရန်ကောင်းကျွန်တော်ပင်လာကျွန်တော်ရှိမှမလို့ပြောမနေနိုင်တော့ဟုတ်တယ်ကောင်းတယ်နင်းလာရှိရဟန်ကောင်းတယ်ဟုတ်တယ်ဒါလည်းဆက်ကြည့်ရတယ်ကိုနေတော့ကိုနေစီစဉ်ပေးရတယ်နော်ဟုတ်တယ်ဒီမှာဒီနေ့ဖွင့်ပွဲမှာတော့ဒါရခိုင်ရိုးရစားတော့မဟုတ်လေအဖွင့်ပွဲဟိုဟာလေကျွန်တော် Western Food နော် Western Food ကျွန်တော်စားရတယ်ကြတာကြိုက်တယ်တော့ကစုံကြိုက်တယ်အတုပ်လေးနဲ့လေကောင်းပါတယ်ဟုတ်အဲသူကဘယ်လိုပြောရမလဲဆိုတော့ဥပမာပေါ့ကလူတိုင်းမှားလားလူတိုင်းမှားတယ်ဒါမဲ့အမားထဲကဘာဖြစ်လာလဲကောင်းလာတယ်ကောင်းတော့ပါအမားထဲကတော့ကျွန်တော်ကအဲ့ဒါကိုကြည့်ပြီးတော့ကျွန်တော်ဝန်သားပီတိဖြစ်ပြီလေဥပမာသူကလွှမ်းပစ်လိုက်တဲ့ဥပမာဘယ်သူမဆိုကအဝင်ဖို့ရှိလို့ကျွန်တော်ပြောရမှာသူလွှမ်းပစ်လိုက်တဲ့ရေခဲတောက်ကသူကမမွှေးဝေးသားဆက်တာလေဒါပေမဲ့ကောင်းတော့လာသူကမမွှေးဝေးသားဆော့လို့ကိုအဲ့ဒီဟာကြီးကပေါက်သွားတာဟုတ်တယ်ဟုတ်တယ်ရေလည်းရောင်းရနော်အဲ့ရေလည်းမိုက်ရအခုတို့လူတွေတန်းစီပြီးတော့လေအာဆော့ရမိုက်တယ်ကျွန်တော်ဟာကိုလည်းသူကလွှမ်းခိုင်းအောင်ပါလာလွန်အဲ့ဒါကြတော့ကျွန်တော်ကဒါကကျွန်တော်က negative နဲ့ပြောတာပါဟာဟာသာဟာသာပြောတာဟာသာဟာသာနဲ့ပြောတာပါဒါကြတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်ကဥပမာလူတွေကယူရက်လို့ရှိရင်မှာအမျိုးမျိုးဖက်ဖက်ကရတယ်လေဥပမာအဝေဖြောက်ကအဲ့ရေကင်းသေးပုတ်ရေကင်းမုံကိုလွှမ်းပစ်လိုက်တယ်ရေကင်းသုံးကိုလွှမ်းပစ်လိုက်တယ်သူအဲ့ချုပ်ကကွန်မန့်ကဘယ်ဘယူတွေအများကြီးတက်တယ်ဒါပေမဲ့ကကြတော့အဲ့ကကျွန်တော်ကအကောင်းဖက်ကပြင်ကြည့်မယ်ကွာအဝင်ဖြိုးတာတကယ်လို့အဲ့ရေကင်းမုံကိုမလွှမ်းလို့ရှိရင်အဲ့ဒီဆိုင်တိုင်းမရလာပါမလားပောက်ပါမလားကျွန်တော်ပြောချင်တာကဒါပေမဲ့သူကမှားလားမှားတယ်ဒါပေမဲ့မှားကကောင်းတဲ့အမှားပြဒါလုံးဝကောင်းတဲ့အမှားကျွန်တော်ကကောင်းတဲ့အမှားလေမှားမစေအဲ့လိုမျိုးအမှားပါလေမှားခွင့်ရှိတယ်ကျွန်တော်လည်းလာမှားကျွန်တော်ကျွန်တော်ကမှားလို့အများမမှားဘူးတိတ်တိတ်ခေါ်မလားခေါ်မှာဟုတ်အဲ့လိုပဲစဉ်းစားလာပြန်အဲ့တော့လာလို့ရှိပါရဲ့ကိုနေတော့နော်ကျွန်တော်စဉ်းစားကြဖို့အတူတူရှိရဲ့ဟုတ်ကဲ့ကွာခုနကကျွန်တော်ကပြင်းနေတာကပထမအချက်ကကိုဝင်ကိုဝင်ဖုံးမှားတယ်မှားတယ်ဆိုတာကဥပမာဒီ social media online နဲ့ဥပမာရေကင်းတုတ်ကိုမမိပေးမမွှေးပေးစားတာကမှားတယ်တစ်ချက်လေးပဲဒါပေမဲ့အဲ့ဒီအမှားရဲ့နောက်ရက်ကောင်းလာတာကအဲ့ဒီဆိုင်မှာနောက်ကဟိုရောင်းရတွေကအများကြီးလူသိချင်ကြပြီးတော့သူ့ကို group နဲ့တက်ပြီးတော့အဝင်ဖြိုးရေးကြီးညာလိုက်တဲ့အစပေါ်မှာလူတွေ social media ကအများကြီးပွင့်သွားပြီးတော့သူ့ group နဲ့တက်ပြီးဆိုင်ကိုလာအားပေးတဲ့လူတွေကအများကြီးပြတ်ဘာလို့လဲဆိုတာကအစိုးရကအများကြီးကောင်းသွားတယ်ဆိုင်ရှင်ကိုလည်းကောင်းတယ်နော်ဆိုင်ရှင်ကလည်းသူစိတ်တော်တာကောင်းတယ်သူကံရောပေါ့နော်ဒါအကိုရဲ့ကံကြမ္မာလေးပေါ့နော်နောက်တစ်ခုကဆိုင်ရှင်ကိုကစိတ်ကောင်းတယ်ရေးတဲ့ကောင်းတယ်ဆိုတော့လေရန်ရောင်းရတယ်ခုဆိုရင်ငါးစားလောက်ရောင်းနေရတယ်ကြာတော့လေပူပြော်တယ်နော်ကျွန်တော်တော့ဒီကဲတော့ပြမကူပြီးရောင်းဖို့ကျွန်တော်ဖြစ်ခဲ့သေးတယ်အာရေကဲတော့ကူပြီးရောင်းမိမဲ့အချိန်မှာကျွန်တော်အကိုကိုတော့ဖုန်းဆက်လိုက်တယ်ဟိုဘယ်လိုပြောမလဲကျွန်တော်ဒီနိုင်ငံမှာကျတော့နည်းနည်းလေးအဆင်မပြေတဲ့လူတိုင်းကတစ်ချက်ရှိတယ်ခင်ဗျဟိုကျွန်တော်ကိုနည်းတတ်မယ်ဖြတ်မယ်ထိတော့နည်းနည်းလေးချိန်ချောက်ထားရရှိတယ်အဲ့တော့ကျွန်တော်ကဘာပြောအကိုရဲ့စီးပွားရေးတော့ထိခိုက်မှာလဲဆိုတယ်အာကျွန်တော်တိတ်ဖို့လည်းမကြောက်ပါဘူး။အာကြောက်လို့တော့မဟုတ်ဘူး။ဟိုအဓိကအကိုစီးပွားရေးကကျွန်တော်သွားတော့မှထပ်ပြီးတော့ထိခိုက်မှာဆိုတော့လေအကိုအသေးချာလေးကျွန်တော်ဖုန်းဆက်တယ်။ကျွန်တော်သေချာနောက်မှာအကိုနဲ့ဆုံးတော့မယ်။အာဆိုင်တော့မလာတော့ဘူးပေါ့နော်။အဲ့တော့မရောဖြစ်ခဲ့တော့ပါဘူးနော်။အဲကျေးဇူးတင်ရမယ်။ကျွန်တော်တို့အပေးတယောက်ချင်းစီနော်။တယောက်ချင်းစီကကျွန်တော်မာစတာရှစ်ပြီးတဲ့အချိန်ကစပြီးတော့ကျွန်တော်တို့အပေးခဲ့တဲ့ဂိမ်းနာတက်ခဲ့တယ်ချစ်ခဲ့ကြတယ်။လူတိုင်းပေါ့နော်တယောက်ချင်းစီအပေးခဲ့တဲ့တယောက်ချင်းစီကျွန်တော်ကျေးဇူးတင်တယ်။အကိုနဲ့ဆိုလည်းကျေးဇူးတင်ပါတော့နော်။ကျွန်တော်တို့အပေးခဲ့လို့ဒါကျွန်တော်ကဒီနေရာလေးဆက်ပြီးတော့ရောက်ခဲ့တာပေါ့နော်။ကျေးဇူးတင်ပါတယ်။မင်းရင်ဟင်းရင်အကုန်လုံးကျေးဇူးထူးတင်ပါတယ်။ကျေးဇူးတင်ပါတယ်။